အားလုံးပဲမင်္ဂလာပါကျွန်တော်နဲ့အမွေမှာတမနစ်စာလမ်းညွှန်ဗီဒီယိုကနေတင်ရဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြရှင်တဲ့အကြောင်းကတော့ license တက်ပုံတွေကိုဘယ်လိုလုပ်မလဲပါကျွန်တော်ပြပါမယ် license တက်ပုံကိုဖုန်းနဲ့ဘယ်လိုလုပ်မလဲ passport တက်ပုံကိုဖုန်းနဲ့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြပါမယ်အဲ့ဆိုရင်ကျွန်တော်နဲ့အတူတူ live ကြည့်လိုက်အောင်အရင်ဆုံး play store ကိုဝင်ပြီးဆိုရင်ကျွန်တော်တို့က adobe express ဆိုတဲ့ software ကို download ဆွဲပေးရပါမယ်ပါဟုတ်ဆွဲပြရတဲ့ကျွန်တော်တို့ကဖွင့်ရနေပြီးတော့ဖွင့်လိုက်ပါမယ်ဖွင့်ပြီးပြီဆိုရင်ကျွန်တော်တို့ကအကောင့်ကို login ဝင်ပြီးပို့လို့အပ်ပါတယ် Facebook နဲ့ပဲဝင် Google နဲ့ပဲဝင်လိုက်လို့ရပါတယ်ကျွန်တော်ကတော့ဒီမှာ Google account နဲ့ဝင်လိုက်ပါမယ် Google account နဲ့ဝင်ပြီးပြီဆိုရင်သူကစီကန်းချက်တွေကိုလိုင်းနာခိုင်းတဲ့ဥစ္စာကြာလာနေပါမယ်ပြကြရင်ကျွန်တော်ကနာမည်ပေးမယ်နာမည်ပေးပြီးဆိုရင်ကျွန်တော်မွေးတက်ကလစ်ထည့်လိုက်ပါမယ်ပြခြင်းကျွန်တော်တို့က continues ကိုနှိပ်မယ် continue နှိပ်ပြီးဆိုရင်ကျွန်တော်အကောင့်တည်ဆောက်ဖို့ပြီးတော့ပါပြီအကောင့်တည်ဆောက်လို့ပြီးရတယ်ကျွန်တော်တို့က license တက်ပုံကိုလုပ်ဖို့အဆင်သင့်ဖြစ်နေပါပြီခဏဆောင်ပါ။သူကဘာအတွက်တုံးနေဆိုတာပြောပြပေးပါတယ်။ကျွန်တော်တော့အမားပဲချစ်လိုက်ပါတယ်။အကောင့်ဖွင့်ပြီးရတယ်။ကျွန်တော်တို့ကအရင်ဆုံးအပေါင်းခလုတ်ကိုနှိပ်မယ်။နှိပ်ပြီးပြီဆိုရင်ကျွန်တော်တို့အတင်းရိုက်ထားတဲ့တပုံကိုကျွန်တော်တို့အစဉ်ပြေတဲ့တပုံကိုရွေးမယ်။ရွေးပြီးတော့ကျွန်တော်က add ခလုတ်ကိုနှိပ်လိုက်ပါတယ်။နှိပ်ပြီးဆိုရင်ဒီ site က origin site ဖြစ်နေတဲ့အတွက်ကျွန်တော်တို့ကကျွန်တော်လိုချင်တဲ့ site ကိုကျွန်တော်တို့ပြောင်းမယ်။ကျွန်တော်တို့မီလီမီတာကိုရွေးပြီးတော့57မီလီမီတာကျွန်တော်တို့ကတော့ကျွန်တော်တုံးလိုက်ပါမယ်အညီများလူကြီးမင်းနေတဲ့လက်မကိုတုံးရှင်နေဆိုနေရပါတယ် inches လက်မကိုတုံးရှင်နေရတော့ကျွန်တော်55 57mm နဲ့ကျွန်တော်ဒီတပုံကိုကျွန်တော်လုပ်မယ်ပြီးကြရင်ကျွန်တော် done ကိုနှိပ်မယ်နှိပ်ပြီးပြီဆိုရင်ကျွန်တော်ကဒီစာပေါ်လာတဲ့စာကိုကျွန်တော်တို့က delete ကိုနှိပ်လိုက်ပါမယ် delete ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်တို့ကဒီ background ဒီပုံလေးကိုထုတ်ပြီးတော့ background ကိုဖျက်ရှားဖို့လိုအပ်ပါတယ်ကျွန်တော်တို့ background ကိုဖျက်ပါမယ် remove background ကိုကျွန်တော်တို့နှိပ်လိုက်တာနဲ့သူ့အလိုလိုဖြတ်ပေးလိုက်ပါမယ်ကျွန်တော်တို့ background ဖြတ်ပြရတယ် background color အဲနောက်ခံအရာကိုကျွန်တော်တို့ထည့်ပေးမှာနောက်ခံဖြတ်ပြရတယ်ကျွန်တော် color ကိုနှိပ်မယ်နှိပ်ပြီးပြီဆိုရင်ကျွန်တော်တို့ကအပြာရောင်ဒီအပြာရောင်ဥစ္စာလေးကိုတုံးလိုက်ပါမယ်အပြာရောင်တုံးပြီးဆိုရင်ကျွန်တော်ကထန်းကိုနှိပ်မယ်နှိပ်ပြီးဆိုရင်ကျွန်တော်တို့ကပုံကိုချိန်ကြီးဖို့လိုအပ်ပါတယ်ကျွန်တော် adjust မှာနှိပ်ပြီးတော့ပုံကိုကျွန်တော်ကျွန်တော်က rotate မှာကျွန်တော် 0 ပဲထားပါမယ်ဆောင်းသွားလို့မရပါဘူးပြီးပြီဆိုရင်ကျွန်တော်က scale ကိုကျွန်တော်တို့က scale ကိုနည်းကြီးပါမယ် license တက်ဖို့အနေထားရောက်အောင်ကျွန်တော်တို့ချိန်ကြီးပါမယ် scale ကိုကြီးပြီးပြီဆိုရင်ကျွန်တော်တို့မျက်နှာရဲ့အလင်းအမောင်ကို color ကိုလည်းကျွန်တော်တို့ချိန်လို့ရပါတယ်အချိန် adjust ကိုတွားပြီးတော့ကျွန်တော် brightness ကိုနည်းနည်းတင်ပါမယ်မျက်နှာနည်းနည်းဖြူအောင်လို့ပါ highlight တို့ကျွန်တော်တို့အရင်ချိန်ကြီးပါမယ်အစင်ပြေတယ်လို့ကျွန်တော်တို့တပုံကိုချိန်ကြီးကြည့်ပါမယ်။ဟုတ်ပြီကျွန်တော်တို့ share row ကိုအရေးကိုမကြားရှင်တဲ့အတွက်ကျွန်တော်အရေးကိုနောက်ဆုတ်ပါမယ်။ကျွန်တော်အရေးကိုမတုံးတော့ပါဘူး zero ပဲကျွန်တော်ပြန်ထားလိုက်ပါမယ်။ down ကိုနှိပ်မယ်။ကျွန်တော်တို့က color ကိုလည်းချိန်ပြီးပြီဆိုတော့ကျွန်တော်လိုချင်တဲ့ပုံစံရောက်တာနဲ့ကျွန်တော်တို့ကဒီတပုံကိုကျွန်တော်တို့ထုတ်လို့ရပါပြီ။ထုတ်မယ်ဆိုရင်ကျွန်တော်တို့ကsize cloud ကို download cloud ကိုနှိပ်မယ် size ဆိုတဲ့မှတ်ထားတဲ့ cloud ကိုကျွန်တော်တို့နှိပ်ပါမယ်နှိပ်ပြီးပြီဆိုရင်ကျွန်တော်တို့က no thank you ကိုကျွန်တော်တို့နှိပ်မယ်နှိပ်ပြီးဆိုရင်ဒီတပုံတပုံကကျွန်တော်တို့ဒီ viber page ပဲနေရာ page share တွားလို့ရပါပြီကျွန်တော်တို့အရင်ဆုံးကျွန်တော်တို့တေချောင် gallery ထဲမှာကျွန်တော်တို့သွားကြည့်ပါမယ်ဒီပုံ license တပုံရပါပြီဒါဆိုရင်ကျွန်တော်တို့ cb form ပဲ66တူမြောင် license တပုံပဲ viber နဲ့ပို့ဖို့ဒီ license တပုံကိုရရှိသွားပါပြီအလုံးအစဉ်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလည်းကြိုက်နေတတ်တယ်ဆိုရင် Facebook မှာ like လုပ်ခဲ့ပြီးတော့ YouTube မှာ subscribe လုပ်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဒီမှာဗီဒီယိုအတိတ်နဲ့ဆက်တွေ့ပါမယ်เนาะအားလုံး bye bye